မြမရင်ကျေမှုရှေးဟောင်းနယ်မြေဖြစ်တဲ့ပကံမြို့မှာမွေးနေ့ပွဲလေးကျင်းပခဲ့တဲ့အလှမယ်နေနေလင်းအိမ်မင်္ဂလာပါပရိသတ်ကြီးရဲ့ Miss Grand မြန်မာ2023ရဲ့ဝင်းနာဆုရှင်ဖြစ်တယ်လို့ Miss Grand International 2023ရဲ့ First Runner Up ဆုရှင်ဖြစ်တဲ့နေနေလင်းအိမ်ကတော့မနေ့ကနိုဝင်ဘာလ16ရက်နေ့မှာကြာရောက်တဲ့သူ့ရဲ့မွေးနေ့လေးအတွက်မြမရှေးဟောင်းနယ်မြေဖြစ်တဲ့ပကံမြို့မှာမွေးနေ့ပွဲကိုရရွတ်ရှင်းရှင်းလေးပဲကျင်းပသွားခဲ့တာဖြစ်ပါတယ်အလာမေနီနီလင်းအိမ်ကတစားမုံလာပြည့်နေ့အတွက်ပြည်သူအားလုံးကျန်းမာချမ်းသာစေဖို့အတွက်ဆုတောင်းပေးခဲ့သလိုသူမရဲ့မွေးနေ့မှာလည်းပကံမျိုးကမနူဟာဖရာအနီးမှာလာရောက်ကြတဲ့အပရိသတ်တွေကိုစတုဒီတာကျွေးမွေးလှူဒန်းခဲ့တာလည်းဖြစ်ပါတယ်နီနီလင်းအိမ်ကတစားမုံလာပြည့်နေ့အခါသမယမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားများအားလုံးစိတ်ရည်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းများနဲ့ကိုယ်စိတ်နှလုံးငြိမ်းချမ်းသာကြပါစေကျေးဇူးတင်ပါတယ်ဒီနေ့နီနီရဲ့မွေးနေ့လေးအတွက်အဖက်ဖက်ကအကူအညီပံ့ပိုးပေးသောပကံမြေမဆရာတော်ကြီးနဲ့အကိုဆရာအားအထူးကျေးဇူးတင်ရှိပါတယ်ရှင်။ထို့အတူမွေးနေ့ဆုတောင်းပေးကြသူတဦးချင်းစီအောင်ဒီနေရာကနေကျေးဇူးတင်ပါရစေရှင်။မိသားစုသဖွဲ့ဖြစ်နေသောနီနီရဲ့ချစ်ရတဲ့ဖန်လေးတွေကိုလည်းကျေးဇူးတင်ပါတယ်ရှင်။မွေးနေ့လက်ဆောင်ပေးကြတဲ့တဦးချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ရှင်ဟုဆိုကသမရဲ့မွေးနေ့အမတ်တရအစီအစဉ်လေးကိုပြောပြသွားတာပဲဖြစ်ပါတယ်။အလာမေနီနီလင်းအိမ်ကတစားမုံလာပြည့်ကျော်တရက်နေ့ညနေ၄နာရီအချိန်မှာစတင်ပြီးမနူဟာဖရာအနီးမှာစတုဒီတာကျွေးမွေးလှူဒန်းသွားခဲ့တာဖြစ်ပြီးမြေသူမဆိုလာရောက်သုံးဆောင်နိုင်ပါတယ်ဆိုပြီးတော့လည်းကြီးညာသွားခဲ့တာဖြစ်ပါတယ်။နီနီလင်းအိမ်ကိုချစ်ကြတဲ့ပရိသတ်တွေအနေနဲ့လည်းနီနီရဲ့မွေးနေ့လေးအတွက်မွေးနေ့ဆုမွန်ကောင်းစကားလေးပြောကြားပေးခဲ့ကြပါအောင်ရှင်။